Inglawa, Dinijano review lo bimagaro, SMSL tote, SP400, sore, headphone amplifier line, pre-amplifier function ma, don't we are a secondly pipare. Tu ye design a fully balanced. Fully balanced sore, a win or a track or to a balanced pipidawa, dabe me a win maro to ga, the single ended input lo korabono, the RCA input power, balance input power, the XLR balance. Tapa may output maro to got balance pay, the XLR output, the mule to a bit hard. Koye power amplifier, ma, the balance input mapare luri to a garo, RCA adapter, balance ne RCA ne pion adapter lady, candom bima, a simbi mawa. Ara little, pio piace to our the American Angama Leshi Pounder, the Zidio Parapono, the topping or the SMS error, a good yam powder, power a joining up. The announcing and no Japan no are toted the Zidi. Dollar tongue aya, not town, don't know yawn it. Set Muri, Bono, I the Zidi are the announcing and no Japan no are toted setima, allowed on Zimian set the performance mule to a yaw to a tote happy. A twinema don't have a PC reality. The American nga thauk de chip de Japan nga thauk de chip de Germany nga thauk de chip de tu a the thong tha pi de a lo tu ye noise performance I ba ri ga di 2300 set de ne atu du we a lo ai ma di pyatana ba phet le so anaw nai nga set de ya ko ma yaw aw phet ni le bo no da a le ma tat nai ba chaung le so tu ro a di anaw nai nga company ni ye pyatana ba le so tu ro a tayou ma tu a thauk de Conjazi at that and nezo pian or topido. Divema pian lion a chamber to a zeo at the compian dinner. Ekajara no paulare lung area at Hana Dawi, the Bobo Dawi, Nale Dawi. Do ye performance a young gown in Suraga. The chin not hound in Niama. The chin the bow ye no quare, they say de Niarima. The white noise do, the background noise do, a machida lobe. Low on Naneo, Machaya Lao, send it, Daimawe, Jayam and Need Hamuma Shia Bono, Arajamlo, do ye the signal to noise performance ratio a young comare. Now we are 2 year the power bono, power so as to send no word down to it. 2 year balance design a send no words without Atan and Twaka Toto or Gauni. And 2 year Atan Twati, Pama Piozi, I jam she, go a headphone crazy Piedelu, headphone gong gong ne. အတန်ကိုနားထောင်ခြင်းနဲ့ဒါပေမဲ့စပီကာတွေနဲ့တွဲပြီးတော့ပရီအမ်ပလီဖိုင်ယာနဲ့လည်းသုံးစီခြင်းနဲ့ဟိုသုံးခြင်းနဲ့ဆိုလို့ရှိရင်တော့ဒီဆက်လေးကသုံးလို့အရင်အဆင်ပြေ။အဆင်ပြေတယ်ဆိုတော့ဘယ်လန့်အောက်ပုတ်အင်ပုတ်ပါတဲ့အတွက်ကိုကနောက်ထပ်ဆက်တလုံးကိုချိန်သုံးလို့ရတာပေါ့နော်။ဥမာကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ဒီမရန်စ်ဒီ SAC-D player balance ကိုထုတ်ပြီးတော့ဒီ SP400 ဒီထဲကိုကျွန်တော်ထည့်ထားတယ်ပြီးတော့အရင်သုံးတဲ့ဆက်အဟောင်းပေါ့နော်ဒန်နုံးရဲ့ PMA 2004 ကိုကတချင်းကိုသူကတဘာဝကြကြအရှိကိုအရှိတိုင်းထုတ်ပေးမယ်ကိုယ့်ဆက်ကောင်းရင်ကောင်းတယ်လို့ကိုယ့်ရဲ့ဟက်ဖုန်းနေကောင်းရင်ကောင်းတယ်လို့အတန်ကပြန်လဲကြားရအောင်ထုတ်ပေးနိုင်တဲ့ဆက်ကလေးပါလို့ကျွန်တော်ပြောခြင်းတယ်အဲ့တော့ဒီဈေးထဲမှာဟက်ဖုန်းအမ်ပလီဖိုင်ယာနဲ့ပရီအမ်ပလီဖိုင်ယာနဲ့တလောက်တန်လားဆိုကျွန်တော်အမြင်ဒါအရန်တန်ဘာကြောင့်လဲဆိုတော့ဒီလောက် noise နဲ့ develop performance เนี่ยกาวเนี่ยเสร็จမျိုးကိုဒီအနောက်တစ်စိတ်ဒီမှာလာဝယ်မယ်ဆိုလို့ရှိရင်ဒေါ်လာ1000အောက်မှာတစ်ခုမှမရပါဘူးအဲ့ဒါလေးတော့သိစေချင်ပါတယ်အဲ့တော့သူ့ကိုကိုကဒီဂျစ်တယ်အနလော့ကွန်ဗာတာလေးကောင်းကောင်းလေးတစ်ခုကိုတွဲလိုက်မယ်တွဲပြီးလို့ရှိရင်ပါဝါအမ်ပလီဖိုင်ယာလေးတစ်လုံးကိုတွဲလိုက်မယ်ဆိုလို့ရှိရင်เนาะဒါမျိုးပက်စစ်စပီကာတွေနဲ့တွဲသုံးလို့ရပဲအတန်အတွက်အရန်ကောင်းပါတ
ါတယ်ဒါပေမဲ့ကိုက power amplifier ရှိပြီးသားဆိုလို့ရှိရင်တော့ဘာမှပြောစရာမလိုအတိုင်းတဲ့အလုံးပဲ power amplifier မှာ RCA ဝင်ပေါက်မပါဘူးဆိုလို့ရှိရင်တော့ RCA ကနေ balance ဆိုလုပ်တဲ့ဟို female เนาะအမကိုဝယ်ရမှာ adapter ဝယ်လို့ရှိရင်အဲ female adapter လေးကိုခံပြီးတော့
တလိုက်မယ်ဆိုရင်เนาะအရန်ကိုအတန်ကောင်းကောင်းနဲ့ကြီးကြီးလေးနဲ့ပြတ်ပြတ်သားသားနဲ့အရန်ကို balance ဖြစ်တဲ့အရန်ကို quiet noise performance ကောင်းတဲ့အတန်ကိုရမှာပါလို့ကျွန်တော်ကပြောပြချင်ပါတယ်သူရဲ့အားသာချက်တွေအကုန်လုံးကအတန်ကိုမှန်မှန်ကန်ကန်ထုတ်ပေးနိုင်တယ် noise performance ကောင်းတယ်အရာရာကသူ့မှာဘာမှပြောစရာမရှိဘူးဒီ volume control clock ကလေးကတော့သူ volume တစ်ခုတည်းအတွက်မဟုတ်ပါဘူးသူကဒီ menu setting တွေအတွက်လည်းသုံးလို့ရတယ်ပေါ့နော်ဒီအပြင်ဘက်ကဟာလေးကလှည့်လိုက်မယ်ဆိုရင်ဒီ volume မှာသူနှစ်ခုပါတယ်ဒါလှည့်လိုက်ရင်ဒါ volume control နဲ့ဒီ feature တွေဘာတွေကို setting ထဲမှာရွေးတဲ့နေရာမှာသုံးတဲ့အတွက်သုံးတဲ့ knob လေးပေါ့နော်ဒီအလဲရ clock ကလေးကိုနှိမ့်လိုက်မယ်ဆိုရင်သူ့ရဲ့ဒီ setting menu လေးကိုရောက်ပါတယ်ဒီ setting menu မှာကိုက input selection လုပ်လို့ရတယ် balance နဲ့ unbalance နဲ့ကိုသုံးမဲ့ဟာကိုရွေးလို့ရပါတယ် input ကိုရဒါ gain setting ပေါ့နော် low ရယ် medium ရယ် high ရယ်သုံးမျိုးရှိပါတယ်ကျွန်တော်ရဲ့ဒီတခြင်းနားထောင်တာတွေအကုန်လုံးကတော့တခြင်းဖွင့်တာတွေအကုန်လုံးကတော့ setting က low မှာပဲထားထားပါတယ် volume mode ကိုသူကဒီဟာကို enable နဲ့ disable နဲ့အဖွင့်ပိတ်လုပ်လို့ရတာပေါ့နော်နောက်ပြီးကျတော့ဒါဒီ screen လေးရဲ့ brightness အလင်းအမှောင်ချိန်တာပါဒါကကျွန်တော်အမြင့်ဆုံးမှာရှိနေပါတယ်အဲ့တော့ဒီဟာကိုဒီလိုမျိုး short ချလိုက်လို့လည်းရပါတယ်သူ့ရဲ့ setting ကိုနောက်ပြီးကြတော့ဒီဟာကသူ့ရဲ့ software version ပေါ့နော် version 1.0 2020 version လို့သူကရေးထားပါတယ်ဒါလေးကတော့သူ့ရဲ့ setting နဲ့ menu လေးဖြစ်ပါတယ်အင်မတန်မှလွယ်ကူပြီးတော့ဟိုခက်ခက်ခဲခဲဘာမှမရှိအောင်အရှင်းဆုံးနဲ့အလွယ်ဆုံးဖြစ်အောင်လုပ်ပေးထားတယ်လို့ကျွန်တော်ကပြောချင်ပါတယ်ဒီတော့ဒီ remote control လေးသူ့မှာပါတဲ့ remote control လေးကလည်းအရန်ကိုဟိုအဆင်ပြေတယ်ပေါ့နော် function တွေ feature တွေအကုန်လုံးသုံးလို့ရတယ်ဒီခလုတ်လေးနှစ်ခုပဲဒါအလုံးမလုံးတာအလုံးမလုံးဘူးဆိုတာဒီဟာနဲ့ဟို design ဟိုသူ့အတွက်အသုံးမဝင်တဲ့ခလုတ်တွေဖြစ်လို့ပေါ့နော်အဲ့ဟာကတော့ဟိုဒီခလုတ်ကျွန်တော်ထင်တာခလုတ် A နဲ့ C နဲ့အလုံးမလုံးတာလို့ပဲကျန်တာတွေအကုန်လုံးအလုံးလုံးပါတယ် input selection volume up and down menu ဘာညာအကုန်လုံးလုံးလုံးပါတယ်ဒီ remote control လေးကတော့လေပါတဲ့အတွက်အရန်ကိုအဆင်ပြေတဲ့ဟိုအသုံးသုံးဝင်တဲ့ remote control လေးပါ pre amplifier အဖြစ်နဲ့သုံးတဲ့အချိန်မှာသူကအတန်အတွက်ကဟို headphone မှာ drive လုပ်တဲ့အတန်နဲ့နည်းနည်းလေးတော့ကွဲတယ်ဒါပေမဲ့ဟိုကောင်းတဲ့အတန်ပါပဲ headphone မှာသူကကြည်လင်ပြတ်သားမှုပိုကောင်းတယ်ပေါ့နော်ဒါ pre amplifier အဖြစ်နဲ့ထုတ်တဲ့အချိန်မှာကြည်လင်ပြတ်သားမှုလေးနည်းနည်းလေးလျော့သွားတယ်ဒါကလည်းသူ့အထဲထဲက balance design နဲ့ power amplifier နဲ့သူ့ဟာနဲ့သူတွဲထားတဲ့အတွက်အဲ့လိုမျိုးဖြစ်တယ်လို့ကျွန်တော်ကမြင်ပါတယ် headphone amplifier အဖြစ်နဲ့ကတော့အရန်ကိုကောင်းပါတယ်သုံးလို့အရန်အဆင်ပြေတယ်အတန်အတွက်ကအရန်ကောင်းပါတယ်လက်ရှိကျွန်တော်နားထောင်ခဲ့ဘူးသမျှ headphone amplifier တွေထဲမှာအကောင်းဆုံးလို့ပြောလို့ရပါတယ် mytech တို့ benchmark တို့ဟာထုတ်တဲ့ set တွေထက်တောင်မှ noise performance ကနည်းနည်းပိုကောင်းနေပါတယ်ဒါကသူ့ရဲ့အသာချက်ပေါ့နော်နောက်တစ်ခုသူ့ရဲ့အပြတ်အသတ်အသာချက်ဒီဈေးဒီ3ချိုးတချို့လောက်ပဲရှိတယ်အဲ့တော့အရန်ကိုသုံးပြောတယ် input တွေ output တွေကတော့သူ့မှာ limit ရှိပါတယ်ဟလာ input နှစ်ခုနဲ့ output တစ်ခုပဲပေါ့နော် balance output နဲ့balance input နဲ့ rc input နဲ့နှစ်ခုပါတယ်ကျွန်တော်တချင်းနားထောင်နေအကုန်လုံးကတော့ balance နဲ့ပဲကျွန်တော်နားထောင်ခဲ့ပါတယ်အဲ့တော့ဒီ set ကလေးကိုတော့ဒီလိုမျိုးတန်ဖိုး600 900ပတ်ဝန်းကျင်မှာဒီလိုအတန်ကောင်းကောင်းနဲ့ performance ကောင်းနဲ့ set ကလေးကိုရှာနေတဲ့လူတွေအတွက်တော့ကျွန်တော်ကလုံးဝညွှန်လိုက်ပါတယ်ဆိုတာပြောပြချင်ပါတယ် Did you say Starting with the end.